ချက်ခင်လေးစားပတ်တော်မူပတ်ပြည်တည်ညီကုံမောင်မောင်အားလုံးမေမေကလာပါခင်ဗျာဒီကနေ့ဩဂုတ်လ12ရက်နေ့ရောက်တိုင်းဒေသကြီးအထက်ပိုင်းဟင်ခရခရမယ်တော့ဆွေရီမအောင်တဆင်းလျက်ရှိပြီကျွန်တော်တို့ရောက်တိုင်းဒေသကြီးအောက်ပိုင်းတောင်ကုန်းတကကန်ကြီးတော့ပတိစတဲ့မြို့များမှာတော့ရေကြီးကြီးချံမှုများဖြစ်ပေါ်လျက်ရှိပါတယ်အခုကျွန်တော်တို့စကိုင်းတဲ့ပတိပြူရောဖွယ်သားတွေရိုက်ကူးတစ်ဆက်ပေးကြမှာတော့ရေပိသိဒေသများကိုတွားရောက်ပြီရေပိသိပြည်သူများနဲ့အခက်ခဲများနဲ့ရေပိသိပြည်သူများကိုလာရောက်လူတန်တော်စေတနာရှင်များ၏စကားတင်များကိုမိဘပြည်သူများသိရှိနိုင်ဖို့အတွက်ရိုက်ကူးတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာမိဘပြည်သူများခင်ဗျာကျောင်းကိုမျိုးတွေအင်ချေ6683ခုအိမ်နောက်စု6935စုလူဦးရေ34889ဦးတို့ရေကြီးမှုတန်ကိုခန်းဆားနေရတယ်လို့သိရှိရပါတယ်ခင်ဗျာအခုကျွန်တော်တို့ Sky နဲ့ပတိန်ပြူရိုးဖွယ်သားတွေနဲ့မြမပီတေယုံမျိုးနယ်ကုတုဖြစ်အတင်းတို့ဟာကျောင်းကုန်းမျိုးနယ်အမှတ်3ရပ်ကွက်မှာရှိတဲ့တမရက်ခိတာမျိုးပေါက်စင်ကျောင်းတိုက်တို့တွားရောက်လူတန်မှာပဲဖြစ်ပါတယ်ခင်ဗျာမရခိတာကျောင်းတိုင်မှာအိမ်တော်စု159စုလူဦးရေ664ဦးတို့မှာမီတင်းနေထိုင်ရပြီကဲဆေးစကန်ကိုတော့ဩဂုတ်လ3ရက်နေ့ကတည်းကစတင်ဖွင့်နေထားတယ်လို့သိရှိရပါတယ်ခင်ဗျာဒီကနေ့ခီးစဉ်တလျှောက်မြမပီတေယုံမျိုးနယ်ကုတုပြည်အတင်းဟာလူတဦးကိုအန်ပေါင်း1000စီပေးသွားမယ်လို့လည်းသိရှိရပါတယ်ခင်ဗျာကျွန်တော်တို့ရန်ကုန်မှာရှိတဲ့တရုတ်အမျိုးသားမြန်မာမျိုးနွယ်တွေဖွဲ့စည်းထားတဲ့ကုသပြည့်အသင်း1938ခုနှစ်တည်းကတည်ရှိတဲ့အဖွဲ့အခုဆိုရင်80ကျော်ပြီအဲ့တော့အခုတကြောင်လုံးကျွန်တော်တို့ကဒီအလူဓာတ်လှုပ်လာတယ်เนาะအခုရေပေးကြတဲ့အတွက်ကျွန်တော်တို့ဒီမှာရေးထားတဲ့အတိုင်းကျွန်တော်တို့အဖွဲ့ကြီးကကြီးမူပြီးတော့အဖွဲ့ပေါင်းစုံတရုတ်မျိုးနွယ်စုအဖွဲ့ပေါင်းစုံငါတည်ပြီးတော့လူစုပြီးတော့ကျွန်တော်တို့လာတယ်ကျွန်တော်တို့ရဲ့ရွယ်ချက်ကတအိမ်တောင်ပေးဖို့မဟုတ်ဘူးလူတယောက်ချင်းကိုငွေ1000ပေးဖို့ရည်ရွယ်ပြီးလာတယ်အခုလိုတွေ့ရတဲ့အတွက်ကျွန်တော်တို့အများပီတိဖြစ်တယ်ဝင်းလက်သာတယ်နော်နေရာတိုင်းမှာကျွန်တော်ဒီတိုင်းလှုပ်တော့တယ်ဒီနေ့ဒီမှာရှိတဲ့ဟာဟိုဒီပဝင်းရင်ကိုကျွန်တော်တို့က3000ကျော်မှတ်ထားတယ်เนาะအခုလောလောဆယ်600 60เนาะလူတဦးကိုတွတ်တာတအိမ်တောင်မဟုတ်ဘူးလူတဦး1000เนาะဘာလို့ကျွန်တော်တို့ကဒါလိုလောရလဲတအိမ်တောင်1000ဆိုသုံးလို့မရเนาะလူတဦး1000ဆို10ယောက်ရှိရင်တသေးရပဲ5ယောက်ရှိရင်900ရပဲ1ယောက်ရှိရင်1000အဲ့ဒါမျှတာเนาะလူတိုင်းလည်းသုံးလို့ရတယ်ကျွန်တော်တို့ကပစ္စည်းမသေးလာတိုင်းဘူးဘာလို့လဲဝင်လေးတယ်ဒီမှာတပေးရတာလည်းလေးတယ်ဒီမှာယူရတာလည်းလေးတယ်ငွေဆိုတော့လိုရာသုံးလို့ရစာတတ်ရှိတဲ့အတိုင်းသုံးလို့ရအဲ့ဒါကြောင့်ဒီအလုပ်ကိုကျွန်တော်တို့လုပ်တယ်သူကအင်တာစုတွေကဒီလိုပဲပြောင်းရွှေ့လာကြတာလေဘုံပြတို့ရောနေချင်ပါတယ်ဖရားတို့ဒါပါဇက်ကပြောတာအထုပ်တွေပို့တာအကြောင်းအကုန်ရောက်နေပြီအဲ့တော့အကုန်လက်ခံပြီးတော့ပဲဆက်ချင်းပဲအုပ်ချုပ်မှုတွေပါအကြောင်းကြားပြီးတယ်ဗောအကြောင်းကြားပြီးတော့ဒီမှာပဲနေဖို့ထိုင်ဖို့စားဖို့သွားဖို့ချေရပြရပါစအိမ်သားရေချိုးကန်းစားအကုန်လုံးအဆင်ပြေအောင်ဗောဝါသနာလည်းပါတော့အကုန်လုံးဆောင်ရွက်ပြီးတယ်အဲ့ဒါလေအကုန်လုံးအဆင်ပြေပါတယ်နော်အကုန်လုံးဆောင်ရွက်ပြီးတယ်ဗောအိမ်တော်စုဥယျကတရာ56ဥယျရှိတယ်အိမ်တော်စုဥယျဗောနော်လူဥယျကတော့650ကျော်ရှိတယ်အဲ့တော့ပြည်သူပြည်သားအားလုံးဒုက္ခရောက်နေတာဆိုတော့ငါတို့ကဖုံးနေလေဟုတ်နေဆိုတော့ဒီကျူးစီပြည်သားတွေလှူတဲ့စွမ်းလင်ငန်းကြောင်းစေးပေါ့ပစ္စည်းလေးပါလေသူ့အမိပြုတ်နေတာအခုသူတို့တကောက်တဲ့အချိန်မှာကိုကတခါတလေလေးပေါ့ခဏလေးပါကိုပြန်ကူညီရတာအခိုက်တန်လေးအဲဒါကြောင့်အလုံးဝိုင်းပြီးတော့ဒါဆောင်ရွက်တဲ့ကူညီတဲ့လို့ထင်ပါတယ်နော်ဆက်လက်ပြီးကျွန်တော်တို့အဖွဲ့သားတွေကအကြီးပင်ကြီးကြီးရောက်အုပ်စုတရတော်ကြီးရောက်မြို့ကင်ကြီးရောက်ကျောင်းတိုက်တို့ကိုတွားရောက်ခဲ့ပါတယ်အဲ့ဒီမြို့ကင်ကြီးကောက်ကျောင်းတိုက်တွင်အိမ်တော်စု165စုလူဦးရေ689ဦးလို့ကိုကယ်ဆယ်ထားပြီးအဲ့ဒီကယ်ဆယ်စကန်ကိုတော့ဩဂုတ်လ2ရက်နေ့ထဲကဖွင့်လှစ်ထားတယ်လို့သိရပါခင်ဗျာ
Dia jauh lah daro, buat laut saya laut si dua bi. Dia dor di jalan di dor bono, saya laut si dua bi. Saya laut si dua bi, dia dia hotel lah dia kajar lo, nilum ya lo, berma senong dengan ni dah. Senong dengan mian dengan ni jama kau, dia dia hotel lah dia kajar lo, dia biar dia jauh lah jara, pemu ane di mana dia kena suruh jauh, dia biar lah bono. Dia kena suruh ada pemu jauh, dia kena kalau jauh lah jara. Aku lesi ni dek sabun ni aro, aku je dek lah dek kajar lo, bebe wenye logo, lolo mian, lolo mian dek dojang lo, cuci lo si lo si. Sinyin biawan, siara siara mai ye, melau dari dia mian si je, melau dari dia si je, melau ngan dari dia si je. Aku aku je bea jare, je bea lah luja re, senu, kau sejauh tu baru si dek kajar lo. Ini ada mian le, tu aku dulu, coba coba panas siara, wano dah ilah si jare, si jare kama, loga semin biar muri le si jare, lo semin biar lo mian lah wano, je dek lah dek kajar lo, pemah lolo mian. Lolo miah dek dua kan, lolo miah dek dua, logo leh mesti jauh, bukan? Jauh jauh leh sulah, jauh jauh leh yang mengli sulah, mengli leh yang alam mesti jauh leh miah dek. Nak kuriya leh, logo kaya kaya yang topeng sulah parah leh sih. Eh, no, kaya kopi nyata nak cawan aku tu ayah wi, sedang cawan nak cawan tu, ayah sisa kena uru kule, emang tetang si pe akhir barak miah. Eh, no malo. Lambi gue asy, si pete pitu mian gula, ambau mian gula, air lambu ngapik kebar kemia. Cekin lisa abad, miba pitu ni kumang nama kemia. Jangan lu ia udah ini taji itu endo, alusi mazwa layau nikeraya ma. Nama pete yang mian aku tu pete yang ilu dahmu pungi mian gula, miba pitu mian disinaya. Tapi kute sesape doa lawak pibar kemia. Ti sesenggoh jisu bi, miba pitu mian ni nale. Tada dia pua mian nabi. Muri tamya paham yang naik lima itu yang lima anak mian, jisu apa kejar mereka bidu mian, alat kau cedut tu menjadi siapa anak mian, cedut di mana anak mian.